Hello, my name is UK Master Facebook and YouTube channel. I'm going to show you about it. Tottenham Hotspur and Manchester City are going to play. Spartan and Nuno Espirito Santo and Pep Guardiola are going to play. Spartan and Man City are going to play. ပြီးတော့ဘယ်လိုပြောမလဲ Tottenham အနေနဲ့ဆုံးရက်လုံးတဲ့တော့ဂိုးနဲ့သွင်းသွားတယ်ဒါပေမဲ့အခုလေးတက်အကြောင်းလေးကျွန်တော်ပြောပြခြင်းအဲ့ဒါကဘာလဲဆိုတော့အက်ဖ်စီဘာစီလိုနာအသင်းကနေလုံးဝကိုမလိုဘဲနဲ့ရောင်းချဖို့ပြင်ဆင်နေတဲ့သူတို့ရဲ့ကွင်းလင်ကစားမှာဖီလစ်ကူတင်ညိုကိုဒါအလဲလဲလုပ်ဖို့အတွက်အာစနယ်အသင်းကိုကန့်လန့်လာတယ်အထူးသဖြင့်ဒါဖီလစ်ကူတင်ညိုကိုလာလက်ရှိအနေထားအရ
ေးထားလဲဆိုတော့အာဆနယ်အသင်းကတိုက်စစ်မှုအဘာမီယန်နဲ့လဲမလားဆိုတဲ့အခြေအနေပေါ့အဘာမီယန်နဲ့လဲလက်ရှိမှာအာဆနယ်ကလည်း PR Emirates အဘာမီယန်ကိုရောင်းချဖို့သူ့ပေါ်ကမ်းလှမ်းလာတဲ့ကမ်းလှမ်းမှုတွေကိုလက်ခံစဉ်းစားသွားမယ်လို့စီစဉ်ထားတယ်ဒီနေရာမှာကွတ်ညိုရဲ့အလားလာအာဆနယ်အသင်းကအဘာမီယန်ရဲ့အလားလာကစိတ်ဝင်စားစရာရှိတယ်ဒါဘယ်လိုပြောမလဲတစ်ဖက်မှာကျွန်တော်တို့ကြည့်တဲ့အခါမှာဘာစလိုနာအသင်းကဒါဘာနိုင်ဆိုင်ရအခက်ခဲတွေနဲ့လစာအများကြီးပေးနေရတဲ့အတွက်တော်တော်ကိုယုံကန်နေရတယ်။အဲ့အတွက်ကြောင့်သူတို့အသင်းကကစားသမားတွေတဲကလစာမြင့်တဲ့သူတွေကိုရောင်းထုတ်မယ်။ရောင်းထုတ်ပြီးတဲ့အခါမှာရောင်းထုတ်ပြီးတဲ့အခါမှာအိုက်ထဲကနေလစာရှော့ချဖို့လုပ်နေရတယ်။ဟိုတနေ့ကဆိုရင်ဂျယ်ရက်ဖီကေလစာရှော့ယူလို့သာကစားသမားအချို့ကိုရဂျစ်စာလုပ်လိုက်ရတဲ့အခြေအနေမျိုးတွေရှိတယ်။သူတို့သူတို့ဘက်ကတေးကြတဲ့ဒါအန်ထရန်ဂရစ်မန်ပဲဖြစ်ဖြစ်ဖီလီကွတ်တီညိုပဲဖြစ်ဖြစ်တစ်ဖက်ကဥစမာနေတံဘဲလီပဲဖြစ်ဖြစ်ဒီကရာမာတွေကိုသူတို့ဘက်ကဒါထုတ်ဖို့ပြင်ဆင်နေတယ်ဆိုတော့ဒါဖီလီကွတ်တီညိုကလက်ရှိမှာဘာစလိုနာအသင်းကတကယ့်ကိုကြောင်းထုတ်ခံရမဲ့သူဖြစ်နေတယ်လက်ရှိမှာဆိုကြည့်လိုက်သူ့ရဲ့ကျွန်းနံပါတ်14တောင်မှာဘာစလိုနာအသင်းကဒါဖယ်ပြီးတော့ကစားမသစ်လေးကိုပေးလိုက်တယ်ဒီနေရာမှာထော့ဒီဘယ်လိုပြောမလဲဒါအရင်တုန်းကထော့တယ်နဲ့အရန်သတင်းထွက်ခဲ့တဲ့ဖီလီကွတ်တီညိုကိုဘာစလိုနာအသင်းကအော်ဖာလုပ်ဖို့လိုက်ရှာတယ်လီဗာပူးကိုကမ်းလှမ်းတယ်လီဗာပူးဘက်ကလည်းဝယ်ဖို့အစီအစဉ်မရှိဘူးလစာများတော့မဝယ်နိုင်တဲ့အခါမှာဒါလီဗာပူးကဝယ်ဖို့အစီအစဉ်မရှိတော့နောက်ဆုံးမှာဒါဘယ်လိုပြောမလဲအပြောင်းလဲနေနေဒါမြောက်လန်ဒန်ကလပ်ဖြစ်တဲ့အာဆနယ်အသင်းကိုသူတို့ဘက်ကကမ်းလှမ်းလာတယ်ဒီနေရာမှာအာဆနယ်ကလည်းသူတို့ရဲ့တိုက်စစ်မှုအဘာမီယန်အပေါ်စိတ်ပြတ်နေတယ်ဒါ၃နှစ်စာချုပ်ချုပ်ဆိုပြီးကြတဲ့ကနေလက်ရှိနေထားရလုံးဝကိုခြေစောမပြနိုင်ဘူးတပတ်ကိုပေါင်၃သိန်း9000ကျွဲအထိပေးထားရတဲ့အချိန်မှာပေါင်3,900ကျွဲအထိပေးထားရတဲ့အချိန်မှာသူ့ရဲ့အနာဂတ်ကလည်းမသေးချဘူးအခုကျွန်တော်တို့ပြီးခဲ့တဲ့2ရက်3ရက်လောက်ကဆိုရင်ဒါအာဆနယ်အသင်းကသူ့ရဲ့ဘယ်လိုပြောမလဲဒီသူ့ဘောကိုကမ်းလှမ်းမဲ့ကမ်းလှမ်းမှုတွေကိုလက်ခံစဉ်းစားသွားမယ်ဆိုပြီးတော့သတင်းတွေမှာဖော်ပြထားတယ်အဲ့အတွက်ကြောင့်ထော်တနမ်ဟာလက်ရှိနေထားရဒါဘာစလိုနာရဲ့ဖီလစ်ကွတ်တီညိုကိုခေါ်ယူမှုကိုဆုံးသတ်တဲ့အချိန်ဘာစလိုနာကလည်းဒါကွတ်တီညိုကိုရောင်းချဖို့လှုပ်လာတယ်ကွတ်တီညိုကအခုသူကိုကမ်းလှမ်းခြင်းတဲ့အသင်းတွေကိုအများကြီးသူတို့ရှာနေဗျာဒါဟိုအသင်းကကမ်းလှမ်းပါလားဒီအသင်းကကမ်းလှမ်းပါလားလက်လို့နေထိုင်ရဒါဘာစလိုနာဘက်ကဘာရရှာတာကရှာလို့မတွေ့ဘူးဒါပေမဲ့ပြဿနာကကွတ်တီညိုရဲ့လောက်ခလာစာသူ့ရဲ့လောက်ခလာစာကလာလီဂါမှာတပတ်ကို၄သိန်းကျော်ရတယ်အဲ့၄သိန်းကဘာစလိုနာရဲ့ပြဿနာကလည်းလာစာမြင့်တဲ့ကစားသမားတွေအားလုံးဟာလောက်ခလာစာရှော့ချဖို့ကိုငင်းဆိုထားတယ်တဖက်ကကျွန်တော်တို့ကြည့်လိုက်လို့ရှင်ဥစမာနေဒံဘေးလေးပဲဖြစ်ဖြစ်ဒါဆမ်မွေဥတီတီပဲဖြစ်ဖြစ်အားလုံးကညင်းထားတယ်ဂျာရော့ဘီကေအပါဝင်ကစားမဟောင်းဒီကလောက်ပဲလာစာရှော့ယူတယ်ဘာစလိုနာဆိုရင်မက်ဆီကိုတော့မှသူတို့ဒါတစ္ဆာဆောင်ကြည့်ကြေးသူတို့ယူရိုတန်း40ချိုးပေးရအောင်မယ်ဆိုတော့အခုလက်ရှိမှာအာဆနယ်အသင်းကိုသူကမ်းလှမ်းလိုက်တဲ့အခါကသူတို့ရဲ့အာဆနယ်ရဲ့အသင်းကောင်းဆောင်ဘာမီယန်ကိုပေးမယ်ယူမယ်သူတို့ရဲ့ကွင်းလေကစားမှာကွတ်တီညိုပေါ့ဆိုတော့အာဆနယ်ဘက်ကရောဖီလစ်ကွတ်တီညိုကိုတကယ်လိုလားအာဆနယ်အသင်းကတိုက်စစ်မှုတိတိတသာအားနည်းနေတစ်ဖက်မှာလည်းသူတို့ရဲ့ကွင်းလေကတိုက်စစ်စင်နဲ့ကစားမှာဖြစ်တဲ့နံပါတ်10ရိုနီယာကလည်းအားနည်းနေတဲ့အခါမှာမာတင်အိုဒီကကိုမရခဲ့ရင်ဂျေးစ်မက်ဒီဆင်ကိုမရခဲ့ရင်ဒါမှမဟုတ်ရှင်သူတို့လိုနေတဲ့ပြစ်မှတ်တွေကိုမရခဲ့ရင်တကယ်ကိုအပြောင်းလဲနေတဲ့ဒီဘာစလိုနာကမ်းလှမ်းလာတဲ့ကမ်းလှမ်းမှုကိုလက်ခံသွားနေဘာစလိုနာဘက်ကတေချာတာကမက်ဆီထွက်သွားတဲ့အတွက်ဒီနေရာမှာတေချာပေါ့အစားထိုးမဲ့သူကိုလိုက်ရှာတယ်ဆိုတော့ဖြစ်နိုင်ခြေကအဘာမီယန်သာရောက်လာရင်အထောင်တိုက်စစ်မှုဖြစ်ဘာစလိုနာကမက်ဆီနေရာမှာအစားထိုးမယ်ဒါဆိုရင်သူတို့ဘက်ကမျှော်မှန်းထားတဲ့ပုံစံမျိုးဖြစ်သွားနိုင်တယ်အဲ့အတွက်ကြောင့်ကျွန်တော်တို့ထင်ကြည့်တာပေါ့အဲ့ပြောင်းရွှေ့ဟာနှစ်သိန်းလုံးအတွက်ပို့ပြီးတော့ဒါပိုကောင်းတယ်လို့ထင်တယ်ဘာစလိုနာက
တိုက်စစ်မှုလုပ်နေတဲ့အာဆနယ်ကနံပါတ်10ရူလို့တယ်အာဆနယ်နေနဲ့အဘမင်းကိုရောင်းထုတ်ခြင်းတိုက်စစ်မှုတော့ပြန်လို့တယ်လာကဆက်ကိုသူတတန်းတိုးမှာလာလာကဆက်ကိုတတန်းတိုးပြီးတော့လာကဆက်နဲ့ပဲသူကဆက်သွားမှာလာဒီနေရာမှာသူတို့ဘက်ကစဉ်းစားစရာတွေအများကြီးရှိတယ်လက်ရှိအနေထားရတော့အာဆနယ်အသင်းကဒီဘယ်လိုပြောမလဲအဘမင်းရဲ့လောက်ခလာစာကိုထပ်မပေးကျင်တော့သလိုဒီချက်ပူကောင်းတဲ့တိုက်စစ်မှုတယောက်ဒါမှမဟုတ်ရှေ့အပြောင်းလဲပုံစံလုပ်ချင်တယ်သူတို့နှစ်သင်းလုံးအတွက်လိုအပ်နေတဲ့ရွေးချက်ကြီးတူတယ်လာစာမင်းနဲ့ကစားမချင်းလဲတူတယ်အာဆနယ်ကလည်းဒါအဘမင်းရဲ့လောက်ခလာစာကတပတ်ကိုပေါင်3သိန်း9000ကျွဲလောက်ရှိတယ်ဆိုတော့သူရဲ့လာစာကလည်းအရင်များတဲ့ခါအာဆနယ်သင်းကလည်းရှင်းထုတ်ချင်နေတဲ့အတွက်ကာဗွန်တိုက်စစ်မှုရဲ့အပြောင်းရွှေ့ဟာမထင်မဘဲနဲ့ဖိလစ်ကွတ်တီညိုရဲ့အပြောင်းရွှေ့နဲ့ဖြစ်သွားနိုင်တယ်ဆိုတော့နှစ်ဖက်ကြားမှာအလဲလဲနေနဲ့ထဲ့လဲမယ်ဘသူဘဝမှာပြောင်းရွှေ့ခြင်းပေးစရာမလိုဘူးဘလောက်လိုတယ်ဘလောက်ပေးရမလဲဆိုတော့မရှိဘူးတစ်ဖက်ကဘာဆိုနာကဖီယာအမရိတ်ဘာမီယန်ကိုလူးစ်မယ်တစ်ဖက်ကအာစနယ်ကကွတ်တီညိုယူမယ်ကွတ်တီညိုကလည်းပရီးမီးယားလိမှာလီဗာပူးနဲ့အောင်မြင်ခဲ့တဲ့ကစားမဖြစ်တော့သူ့အနေနဲ့တကြောပြန်လာမယ်ပရီးမီးယားလိအတွက်အံဝင်နိုင်တယ်အသက်ကလည်း29နှစ်ဆိုတော့အရန်မကြည့်သေးဘူးအဲ့ချက်တွေကနှစ်သီးလုံးတည်းဒီပြောင်းရွှေ့ဖြစ်လာခဲ့ရင်ဝင်းဝင်းဆက်ကျူရှင်ဖြစ်သွားနိုင်တယ်ဆိုတော့ဒါပြည့်သက်တဲ့နေနဲ့ရောဘလို့မြင်ကြလဲဘာဆိုနာကရောဒီပြောင်းရွှေ့ပေါ်ကိုဘလို့မြင်လဲဘာဆိုနာပြည့်သက်တဲ့နေနဲ့ဆိုရင်မြင်ရောဘလို့မြင်ကြလဲမက်ဆီထွက်သွားနိုင်တဲ့ gap ကိုအဘာမီယန်နဲ့ဖြည့်ဖို့ကရောမှန်ကန်တဲ့လုပ်ရလားတကယ်တမ်းပြောရင်အဘမင်းကလည်းလစာကအရန်များတယ်ဆိုတော့ maybe barcelona ကလောက်ခလစာကိုယူရို2သိန်းလောက်ပဲပေးပြီးတော့ agreement ယူကောင်းယူသွားနိုင်တယ်လို့တစ်ဖက်ကလည်းဘယ်လိုပြောမလဲ philip coutinho ကို arsenal အသင်းကလည်းယူရိုပေါင်2သိန်းလောက်နဲ့လက်ခံသွားနိုင်အောင်ဒီကန်လန်သွားနိုင်တယ်ဆိုတော့ဒါဖြစ်နိုင်ကြီးပေါ့ဆိုတော့ဖြစ်နိုင်ကြီးကအခုဒါဒီပြောင်းရွှေ့ဟာ2သိန်းလုံးရဲ့အပြောင်းရွှေ့ဖြစ်တယ်လို့2သိန်းလုံးအတွက်လည်းတကယ်ကိုကောင်းမွန်တဲ့အပြောင်းရွှေ့ဖြစ်သွားနိုင်တယ်အပြောင်းရွှေ့ပေါ်ဘယ်လိုမြင်လဲဘာဆိုနာရဲ့ကံလမ်းမှုအာဆနယ်ရဲ့ရောင်းချခြင်းတဲ့အခြေအနေလောကလာဆာရှော့ချနေတဲ့အားလုံးသွားတိုက်ဆိုင်တဲ့အခါမထင်မပဲနဲ့အပြောင်းရွှေ့ဖြစ်လာနိုင်တယ်ပြည်သက်တွေနဲ့ဘယ်လိုမြင်ကြလဲအဘမီယန်နဲ့ဖလစ်ကွတ်တီညိုရဲ့အလဲထက်ဟာဒီပြောင်းရွှေ့ဒါ2သိန်းလုံးတက်ဘလောက်တိအကျိုးမျက်ရှိမလဲ2သိန်းလုံးကရောအဲ့အပြောင်းရွှေ့အတွက်ဒါအဆုံးသတ်နိုင်မဲ့အခြေအနေမျိုးထိဆွေးနွေးနိုင်မလားကိုယ့်ရဲ့အမြင်လေးတွေကိုကွန်မန့်မှာဝင်ရအောင်မှတ်ချက်ပေးကြပါလို့ပြောရင်းနဲ့အားလုံးကိုကျေးဇူးတင်ပါတယ်အခုကတော့ကျွန်တော်ထော့တနမ်ဟော့စပါရဲ့မန်ချက်စတာစီးတီးနဲ့ဂန်နဲ့ပွဲပြီးမှထော့တနမ်ဟော့စပါစတေဒီယံကနေပြန်လာတာပါအနောက်မှာတော့စပါပြည်သက်တွေရှိပါတယ်ဆိုတော့ကြီးစုအားပေးကြတဲ့ဘောလုံးချစ်ပြည်သက်တွေအားလုံးကိုအထူးပဲကျေးဇူးတင်သလို UK Match Day အပြင် Champion UK ရဲ့ Facebook နဲ့ YouTube Channel လေးကိုလည်း Subscribe လုပ်ပေးပါလို့ပြောရင်းနဲ့အားလုံးကိုကျေးဇူးတင်ပါတယ်ရေတော့ဘုံအောင်ရမြည်